မောင်နဲ့ဖိုးရတဲ့ဒီပါကြီးမှာဆုံးရှုံးမှုများနဲ့တွေ့တဲ့အခါအနာမမိတ်ဆွေရှိအာကိုမဲ့တုံရှိမျောလင်းခြင်းများလဲစားစီဖြစ်စီကရှင်တရားမဲ့နဲ့ပြန်တိုင်းမှာအကြောင်းရောစိတ်များနဲ့အားနေခြင်းအာကိုမဲ့သူဗျာအနည်းဆုံးရှိသူဗျာဒီမွာခီလာနဲ့ကိုတော်တဲ့နာရှိနေမြဲကြည့်လိုက်အိုးအသွေးနဲ့ရွေးဝဲခဲ့ဘယ်နဲ့ကျွန်တော်ဘွားကိုထိုတင်ကောင်းများဝေဖို့သခင်မင်းထားခဲ့တယ်သခင်ရဲ့မူတော်အတွက်အသင်လေးနောက်မချစေနဲ့သခင်တော်အတွက်တို့အားလုံးစေခံစို့ပြန်တိုင်းမှာအကြောင်းရုံးစိတ်များနဲ့အားနေခြင်းအာဘုမဲသူဗျာအနည်းဆုံးရှိသူဗျာဒီဝခီလာနဲ့